မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကြားဖြန့်ငွေလိမ်ဂိုင်းတွေသတိထားပါဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြဖို့ရှိပါတယ်ကျွန်တော်ကတော့ ARD မြန်မာဘိုင်း Editor ကျော်ခတ်ပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဒီထိုင်းမြန်မာနယ်စပ်မှာကြီးထွားလာတဲ့ဒီကြားဖြန့်လုပ်ငန်းတွေရဲ့အခြေအနေကတော့နည်းနည်းလှုပ်လှုပ်ခက်ခက်ဖြစ်လာပြီလို့ပြောလို့ရမယ့်အခြေအနေရှိပါတယ်ဟုတ်ကဲ့ဘာကြောင့်လဲဆိုတော့လာဒီဇန်နဝါရီလ14ရက်နေ့မှာကရင်နယ်ကြားဆောင်တဲ့ BGF နဲ့ဒီမိုကရေစီအကျိုးပြုကရင်တက်မတော် DKBA ပေါ့လေသူကတော့ဒီတနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ်လက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပါတယ်သူတို့နှစ်ဖွဲ့ကနေပြီးတော့မှဥဆောင်ပြီးတော့လာဒီလောင်းကစားရုံလုပ်ငန်းရှင်တွေတရုတ်လုပ်ငန်းရှင်တွေလို့ပြောလို့ရတော့သူတို့နဲ့အစည်းအဝေးလုပ်ခဲ့တယ်အဲ့ဒီအစည်းအဝေးမှာလာဒီလူကုန်ကူးမှုတွေလာငွေလိမ်လည်မှုတွေလာအသက်မပြည့်သေးတဲ့ကလေးတွေကိုအလုပ်ကင်မခိုင်းရဘူးဆိုတဲ့အချက်တွေနဲ့ဒီငွေလိမ်မှုတွေမလုပ်ရဘူးဆိုတဲ့အချက်တွေပါမယ်အချက်၅ချက်ကိုစီကံထုတ်ပြီးတော့ပြောခဲ့တယ်ဆိုတဲ့ဟာမျိုးတွေ့ရတယ်ဒါကတော့လာဒီ PR တွေရှိလာတဲ့တစ်ချိန်တည်းမှာလုပ်တယ်ဆိုတဲ့ဒီသုံးသက်ချက်တွေလည်းရှိတော့သူတို့ရဲ့လောက်ခတ်မှုအခြေအနေတွေဖြစ်လာတယ်လို့ပြောလို့ရတာပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးပြပါအောင်အဲ့ဒီလိုမျိုးဆွေးနွေးတဲ့အကြောင်းရင်းအဓိကအချက်ကတော့တရုတ်နိုင်ငံကနေထိုင်းနိုင်ငံကိုလာရောက်လဲပတ်ခဲ့တဲ့ဒီတရုတ်မင်းသားတယောက်ပျောက်ဆုံးသွားတယ်ပြီးတော့သူ့ကိုအဲ့ကြားဖြန့်လုပ်ငန်းမြန်မာထိုင်းနယ်စပ်မှာရှိတဲ့ BGF တွေထိန်းချုပ်ထားတဲ့ရွှေကုတ်ကိုမှပဲတွေ့ခဲ့တာပေါ့နော်ပြန်လဲတွေ့ရှိခဲ့တယ်အဲ့ဒီသတင်းကတရုတ်နိုင်ငံမှာလဲတကယ်အားလုံးစိတ်ဝင်စားတဲ့ social media သတင်းဖြစ်ခဲ့တယ်လို့ထိုင်းနိုင်ငံမှာလည်းဒါအားလုံးစိတ်ဝင်စားတဲ့သတင်းပုတ်ဖြစ်ခဲ့တာပေါ့နော်အဲ့ဒါကိုတုံ့ပြန်တဲ့အနေနဲ့အခု BGF ဖွဲ့ရနေပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးဘယ်လိုကင်တွယ်မလဲဆိုတော့သူတို့ဆွေးနွေးကြတာပေါ့နော်ဆိုတော့ဒါထားလိုက်တော့ကျွန်တော်တို့ဆွေးနွေးနေတာပါလဲဆိုတော့အခြေအနေတွေကပို့ပြီးတော့မတည်မငြိမ်ဖြစ်လာနေခဲ့ပြီအဲ့ဒါကိုလည်းနိုင်ငံတကာပို့ပြီးအာရုံစွဲလာတာကျွန်တော်တို့တွေ့ရတယ်ဒီသတင်းနဲ့အတူဒီတရုတ်နိုင်ငံကနေထိုင်းနိုင်ငံကိုလာလဲတဲ့တရုတ် model တွေဖန်ခံရဆိုတဲ့တင်းနေအဲ့တဲ့နဲ့အတူပဲဂျပန်လူမျိုး6ယောက်ပျောက်ဆုံးနေတဲ့အဲ့6ယောက်ကလည်းခုနရွှေကုတ်ကိုသုံးဖို့ KK Park မှာပဲဖန်စီထိန်းသိမ်းထားခံရတယ်ဆိုတဲ့တင်းတွေကိုဂျပန်သတင်းစာတွေမှာရေးသားဖော်ပြထားတာကိုကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ်ဒါတော့နာမည်ကြီးတဲ့လူတွေမလို့အခုကနာမည်ထွက်လာတဲ့သဘောပေါ့နော်ဒီမတိုင်ခင်တော့တရုတ်နိုင်ငံသားတွေအများအပြားဒီမှာရောင်းစားခံရတာဒီလူကုန်ခံရတာပေါ့နော်အဲ့သတင်းထွက်နေခဲ့တာပါဆိုတော့အခုတော့ဒီဟာထိတ်တန်းသတင်းတစ်ခုဖြစ်လာတယ်တိုက်ဆိုင်ဆိုသလိုပဲထိုင်းနိုင်ငံကိုလာပြီးတော့ဒီတရုတ်နှစ်တကူလာပြီးလက်ပတ်မဲ့ဟာလားတရုတ်တိုးတွေပေါ့နော်ကနေပြီးတော့အခုဒီသတင်းကြောင့်ပဲထိုင်းနိုင်ငံကိုလာမဲ့ခီးစဉ်တွေဖျက်သိမ်းတာတွေအများကြီးရှိခဲ့တာကိုကျွန်တော်တို့တွေ့ရတယ်မနေ့ကဆိုရင်ထိုင်းနိုင်ငံဒီ tourism နဲ့ပတ်သက်ပြီးတော့လာလည်တဲ့ခါမှာတရုတ်လူမျိုးကတန်ပေါင်း 6.8 တန်းရှိတာကိုကျွန်တော်တို့တွေ့ရတယ်ဒီနေ့မှာဆိုရင်တော့ဒီသတင်းကြောင့်ပဲထိုင်းနိုင်ငံကိုလာရောက်လက်ပတ်မဲ့တရုတ်တိုးတွေကအတော်ကိုရော့ချသွားမယ်ကန်ဆယ်လုပ်တာတွေလည်းစနေပြီလို့ကျွန်တော်တို့သိရတာပေါ့နော်တော်တော်လေးရိုက်ခတ်သွားတာပေါ့ရိုက်ခတ်မှုအကြီးကျယ်ရှိတယ်လို့ကျွန်တော်တို့တွေ့ရပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့ထိုင်းမြန်မာနယ်စပ်မှာရှိတဲ့အခုနောက်ပြောတဲ့ဒီ online ဒုစရိုက်လုပ်ငန်းတွေ online scam center တွေရဲ့ကိစ္စကြောင့်ပြောလို့ရတယ်အဲ့ဒီ scam online center တွေကလည်း online casino တွေကလည်းအာဏာမသိမ်းခင်ကတည်းကစပြီးတော့သူတို့တိစောက်ခဲ့တာကျွန်တော်တို့တွေ့ရတယ်ပြီးတော့ကိုဗစ်ကာလနဲ့အာဏာသိမ်းပြီးကာလမှာတော့သူတို့ကပို့ပြီးတော့ကြီးထွားလာတာကိုတွေ့ရတယ်တကယ်ကိုအရှိန်အဟုန်မြန်နဲ့ကိုကြီးထွားလာခဲ့တာကိုနေချင်းညချင်းကြီးထွားလာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ထိုင်းမြန်မာနယ်စပ်မှာကြီးထွားလာတဲ့ဒုစရိုက်လုပ်ငန်းတွေပြောလို့ရပါတယ်ဒီကြားဖြန့်လုပ်ငန်းတွေကဟလာဒီနယ်စပ်တင်မှာလည်းမကဘူးဟလာမြန်မာပြည်ထဲမှာလည်းတော်တော်လေးကိုထဲဝင်ထိုးဖောက်နေတာတွေကိုကျွန်တော်တို့ကြုံနေကြရပြီဟလာမြို့နေလူဒန်းစားတဲ့မကောက်အလွှာဆုံးတော်ရုံမြို့ပါမကြမ်းဒီဒုက္ခကိုအခုကြုံတွေ့ခံစားနေကြပြီပြည်သူတွေအလိမ်ခံနေရပြီပေါ့လေဆိုတော့ဒီဟာရဲ့ဟလာဒီလိမ်လည်မှုတွေကအင်မတန်ကိုကြောက်စရာကောင်းတယ်လို့ပြောလို့ရပါတယ်ဖုံးရှိပြီဆိုအဲ့ဖုံးနောက်ကိုလိုက်လာတဲ့ငွေလိမ်လည်မှုတွေပေါ့နော်အဲ့ဒါပါလာတယ်ဒါတွေကိုပြည်သူတွေကအသိပညာမရှိဘူးဆိုရင်ဘယ်လိုလုပ်ကြမလဲဆိုတော့ထိုင်းကတော့ဒါနဲ့ပတ်သက်ပြီးကာဝယ်ဖို့တွေတားဆီးဖို့တွေရေးယူဖို့တွေစတင်ပြီးတော့
ဆောင်ရွက်နေတာကိုကျွန်တော်တို့တွေ့ရတယ် တာမန်ပြည်သူတွေနည်းနည်းသိဖို့တော်တော်ခက်ခဲမယ်ထင်တယ်။ဘာကြောင့်လဲဆိုတော့ထိုင်းဝင်ကြီးချုပ်ပေထုံတန်ရှင်နာဝစ်ကိုယ်တိုင်ကဟိုတနေ့သတင်းစာရှင်းလင်းပွဲမှာပြောခဲ့လေသူကိုယ်တိုင်ဒီရဲ့လှည့်စားမှုကိုကြုံခဲ့ရတယ်ဆိုတာမျိုးပေါ့နော်။အဲ့ဒီအပြင်ကျွန်တော်တို့ရဲ့မိတ်ဆွေတွေလည်းအများကြီးကြုံခဲ့ရတာတွေကျွန်တော်တို့ပြန်ပြီးတော့ share ပေးတာတွေသိရတယ်ပေါ့ဆိုတာမန်တောသူတောင်သားတွေနဲ့တာမန်ပြည်သူတွေကလိန်ခံဖို့အခြေအနေများတယ်ပေါ့လေတရားတော့ကျွန်တော်တို့ကိုယ်တိုင်မှဒီလိုမျိုးဖုန်း call တွေရခဲ့တာမျိုးတွေရှိခဲ့တာပဲနော်ကို့မှာဒါနဲ့ပတ်သက်လို့ information ရှိရင် education ရှိတယ်ဆိုရင်တော့အသိပညာရှိတယ်ဆိုရင်တော့ဒါဟာဘာဖြစ်နိုင်တယ်လဲဒါ scam ဖြစ်နိုင်တယ်လားဆိုတော့ကျွန်တော်တို့သိနိုင်တာပေါ့နှမို့ဆိုရင်တော့ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးတော့ပဲ fraud ကိစ္စကိုလိမ်လည်မှုကိစ္စနဲ့ပတ်သက်ပြီးလိမ်ခံတဲ့သူတွေကဘာမှအများကြီးရှိတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ခုနမေကွန်ပြန်ကောက်မယ်ဆိုရင်တော့ဘာလို့ဘလောက်ကြောက်စရာကောင်းတယ်လဲဆိုတဲ့ကိစ္စပေါ့နော်ဆိုတော့ UN ကပြောခဲ့တာကတော့အလွန်ခဲ့တဲ့2နှစ်အတွင်းမှာလူပေါင်း2သိန်းကျော်ဟာမြန်မာနိုင်ငံမှာရှိနေတဲ့ scam center တွေစီကိုလူကုန်ကူးခံရတယ်အလိမ်ခံရတယ်အပို့ခံရတယ်ဆိုတော့ UN ရဲ့ရှာဖွေတွေ့ရှိချက်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒါခိုင်မာတယ်လို့ကျွန်တော်တို့ပြောလို့ရတယ်2020ကနေ2024အတွင်းမှာလည်းခမန်းကြေရဆိုရင်တော့ဒေါ်လာ85ဘီလီယံလောက်85ဘီလီယံလောက်ရှေ့တောင်အာရှမှာ scam center တွေစီကိုအဲ့ငွေတွေရောက်သွားတယ်လို့ UN ပဲထပ်ပြီးသုံးသပ်တာကျွန်တော်တို့ရှိပါတယ်ဆိုတော့အဓိကပြစ်မှတ်ထားတာကတော့အရင်တော့တရုတ်တွေပေါ့နောက်ပိုင်းမှာတော့ဟာလာအရှေ့တောင်အာရှမှာရှိတဲ့မြန်မာရောထိုင်းရောဖိလစ်ပင်းရောမလေးရှားရောအကုန်ပါလာတာတွေ့ရတဲ့အပြင် the rich American လို့ခေါ်တဲ့ American လူမျိုးတွေပါ target ထားလာတာကိုကျွန်တော်တွေ့ရတယ်အဲ့တော့ USIP ကထုတ်တဲ့ report ရဆိုရင်တော့မနစ်ကဆိုရင်2024ကိုပြောတာ2023 24ကိုပြောတာပေါ့နော် American dollar 2.6 billion 1.6 billion American တွေအလိမ်ခံရတယ်လို့အဲ USIP report ရကျွန်တော်တို့သိရပါတယ်အဲ့ gain နဲ့ဗမာအခြေစိုက်တယ်လို့အခြေစိုက်တယ်လို့မေးမယ်ဆိုရင်တော့ကမ်ဘောဒီးယားရဲ့လာအိုရဲ့မြန်မာမှာအခြေစိုက်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ဘာကြောင့်မြန်မာလို့ရွေးသလဲဆိုရင်တော့မြန်မာနိုင်ငံတည်ငြိမ်မှုမရှိဘူးပြည်တွင်းစစ်တွေဖြစ်နေတယ်။လက်နက်ကိုင်အဖွဲ့တွေအများကြီးရှိတယ်။ဒီလိုမတည်မငြိမ်ဖြစ်တဲ့အတွက်ကြောင့်လေဒီလို gain ဖွဲ့တွေဒီလို online scam တွေရာဇဝတ် gain တွေအတွက်ရာဇဝတ် gain တွေအတွက်အလွန်မျောစာကောင်းတဲ့အလွန်အလင်းမြကြီးထွားလို့ကောင်းတဲ့နေရာတွေလို့ကျွန်တော်တို့ပြောလို့ရပါတယ်ပြည်သူတွေအတွက်ကတော့အရန်စိုးရင်စရာကောင်းတာပေါ့လေသူတို့လိန်လယ်နီးတွေအထဲမှာဆိုလို့ရှိရင်လည်းလားဒီတမီးစားပုံစံဟန်ဆောင်ပြီးတော့လိန်တဲ့ဟာတွေရှိတယ်ဟလာငွေလွှဲဖို့ဆိုတဲ့ပုံစံမျိုးနဲ့ဟိုသူတို့အဖြစ်ခံရင်လည်းကိုဖုန်းထဲက data တွေပါသွားတာမျိုးပေါ့နော်ဒီလိုမျိုးအချက်လက်တွေအလိန်ခံရတာလိန်နီးမျိုးစုံရှိတာပေါ့ဒီဟာတွေကိုပြည်သူတွေကကြုံနိုင်တယ်ပေါ့လေဟုတ်အဲ့တော့ဒီခုနပြောတာပြန်ကောက်မယ်ဆိုရင်တော့မြန်မာနိုင်ငံမှာဆိုရင်တော့ရွှေတြိဂံနယ်မြေဟလာရှမ်းပြည်နယ်ထဲမှာတရုတ်မြန်မာနယ်စပ်မှာတရုတ်မြန်မာနယ်စပ်ကရွှေ့လာပြီဆိုရင်တော့ထိုင်းမြန်မာနယ်စပ်မှာဒီ gain တွေကအလင်းမြန်ကြီးထွားလာတယ်မိုးဝင့်နေလို့ပေါက်ဖွားမှုအယမ်းမြန်နဲ့နှုံးနဲ့အဲ့နေရာတွေမှာရှိလာတယ်။ဘာကြောင့်လဲဆိုတော့ပြည်တွင်းစစ်ဖြစ်နေတဲ့နိုင်ငံတွေမှာလက်နက်ကန်လှုပ်ရှားမှုတွေအများကြီးရှိတဲ့နိုင်ငံတွေမှာဒါဟာသူတို့အတွက်ဒီလို center တွေဖွင့်ဖို့တဲ့အခြေအနေကောင်းလို့သူကယူဆလို့ဖြစ်ပါတယ်။မှန်ပါတယ်ဒီတရုတ်ကလည်းဒီဟာကိုတော်တော်လေးကြောက်လန့်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုတော့2023ခုနှစ်ထဲမှာတရုတ်မြန်မာနယ်စပ်မှာရှိတဲ့လောက်ကင်လိုဒီတရုတ်မြန်မာနယ်စပ်မှာရှိတဲ့နေရာတွေမှာကျင်လည်နေတဲ့ဒီခုနလိုဒုစရိုက်ကိုင်းနေရနေပြီးတော့တရုတ်နိုင်ငံဘက်ကလူတွေလိမ့်တယ်ဒီဟာနဲ့ပတ်သက်ပြီးတော့တရုတ်အစိုးရကင်တွယ်ဖို့ကိစ္စမိစိမ့်ပြလိုက်တဲ့အခြေအနေကနေပြီးတော့2029စစ်စင်ရေးရလဲအချိန်အဟုန်နဲ့ဖြစ်လာခဲ့တဲ့တာရကတွေရှိတယ်ဆိုတော့ဒီအခြေအနေတွေကိုရှင်းဖို့တရုတ်ကစ조사ခဲ့တာလို့ပြောလို့ရတာဟုတ်တယ်အဲ့တော့အဲ့ဒါပြန်တွေးမယ်အဲ့ဒါကိုပြန်ကြည့်မယ်စိတ်ဝင်စားဖို့ကောင်းတာတရုတ်မြန်မာနယ်စပ်မှာတော့တရုတ်နိုင်ငံကသူနဲ့ထိစပ်နေတဲ့အတွက်ကြောင့်ဒီ scam online တွေရဲ့ဒဏ်ကိုခံရတာတရုတ်နိုင်ငံသူနိုင်ငံသားတွေဖြစ်တယ်အဲ့ဒီခါမှာတရုတ်အာဏာပိုင်တွေကအဲ့နယ်စပ်မှာရှိလက်နက်ကန်တွေကိုဖိအားပေးတဲ့အခါမှာဒီလုပ်ငန်းကိုနှိမ်နေတဲ့အခါမှာ operation ခုဟာအောင်မြင်ခဲ့တယ်လို့ပြောလို့ရတယ်ဒါပေမဲ့ဒီဘက်ကလက်နက်ကန်အဖွဲ့တွေရဲ့ပါဝင်ကူညီမှုတွေပူးပေါင်းဆောင်ရွက်မှုတွေလိုတာပေါ့နော်အဲ့ဒါကြောင့်လဲကျွန်တော်ထင်တယ်ဒီတရုတ်မြန်မာနယ်စပ်မှာရှိတဲ့ဒီ scam online အတော်များများချုပ်ငိမ့်ခဲ့တယ်ချုပ်ငိမ့်ခဲ့ပေမဲ့သူတို့တော်များများဒီထိုင်းနိုင်ငံဘက်ကိုအများပြရွှေ့လာတယ်တခြားလက်နက်ကိုင်အဖွဲ့တွေထိချုပ်ထားတဲ့နယ်မြေတွေကိုတဖြည်းချင်းရွှေ့လာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ခုန1027 part 1ပေါ့အဲ့ဒါကိုပြောမယ်ဆိုရင်တော့ဒီ part 1ကိုဖြစ်ခဲ့ရတဲ့အကြောင်းရင်းကလည်းတရုတ်အာဏာပိုင်တွေကိုယ်တိုင်ကမိစိမ့်ပြခဲ့လို့ဖြစ်ခဲ့တယ်လို့
ကျွန်တော်တို့တွက်ဆခဲ့ကြတယ်။ဘာကြောင့်လဲဆိုရင်အဓိကကတော့ဒီ operation ရဲ့အဓိကအချက်ကဘာလဲဆိုတော့ခုနကြားဖြတ်လုပ်ငန်းတွေကိုနှိမ်နှင်းဖို့ပူပေါင်းဆောင်ရွက်ဖို့ဆိုတာပါခဲ့တယ်ပြီးတော့တရုတ်အစိုးရအလိုရှိနေတဲ့ဒုစရိုက်သားတွေခုနအဲ့ online scam လုပ်တဲ့သူတွေကိုပြန်ဖမ်းပြီးပို့ပေးတာတွေကိုလက်နက်ကိုင်အဖွဲ့တွေ EAO တွေ EAO တွေကပြန်ပြီးလုပ်ပေးခဲ့တယ်အဲ့နေရာမှာနေတာတယောက်ပဲရှိတယ်တုံ့ပြန်ဆောင်ရွက်တာပူပေါင်းဆောင်ရွက်တာနေတာတယောက်ပဲရှိအဲ့ဒါနေပြည်တော်မှာရှိတဲ့စစ်ကောင်စီပဲဖြစ်တယ်ဆိုတော့အဲ့ဒါကိုတော့ကျွန်တော်တို့နောက်ပိုင်းကျမှ1027ပြီးတော့မှသာစစ်ကောင်စီဘက်ကပို့ပြီးတော့ဒီကိစ္စနဲ့ပတ်သက်ပါဝင်ဆောင်ရွက်လာတာတချို့တော့ကျွန်တော်တွေ့ရတယ်အဲ့ဒါဘာလဲဆိုတော့ဒီလောက်ကင်ကိုကန်မှာမြန်မာစစ်တပ်ကဖွဲ့စည်းထားပေးခဲ့တဲ့ PGF ကိုကန်အဖွဲ့တွေကနေပြီးတော့လာပြီးတော့အဲ့ဒီအဖွဲ့တွေကိုတရုတ်ပြည်ပြန်ပို့တဲ့ကိစ္စပေါ့နော်ဘယ်ဆောက်ချိန်ပါဝင်အဲ့ဒါတော့ကျွန်တော်တို့တွေ့ခဲ့ရဖြစ်ပါတယ်အခုကြီးထွားလာတဲ့ဒီထိုင်းမြန်မာနယ်စပ်ကအခြေအနေတွေကိုတကယ်လို့ရှင်းလင်းခဲ့လို့ရှိရင်ဟလားဒီတရုတ်မြန်မာနယ်စပ်မှာရှင်းလင်းခဲ့တယ်လို့မျိုးဟလားဒီပယ်ဆောက်ချိန်ကိုဖမ်းပြီးအပ်လိုက်တယ်လို့မျိုးဒီဘုံမူကြီးစောချစ်သူလည်းပယ်ဆောက်ချိန်အဖြစ်မျိုးကြုံလာမလားဆိုတော့သုံးသက်ချက်တွေတောင်ကျွန်တော်တို့တွေ့ခဲ့ရတာဖြစ်ပါတယ်ဟော AR ကပဲဒီရွှေကုတ်ကူ KK ဘက်ကိစ္စတွေကျွန်တော်တို့ရေးခဲ့ပူတာရှိပြီ investigative ပုံစံမျိုးရေးခဲ့ပူတာရှိတယ်ပေါ့နော်ဆိုတော့ဒီကိစ္စတွေမှာတော့ဒီရာဇဝတ်မှုတွေအားလုံးမှာစစ်တပ်ဘက်ကတိုင်းမှု level တွေရောဒါအနည်းဆုံးအဆင့်ပေါ့နော်တိုင်းသားလက်နက်ကိုင်အဖွဲ့တွေရောစစ်တပ်ကဖွဲ့စည်းပေးထားတဲ့ BG ရဲ့အဖွဲ့တွေရောဒါအပြင်တော်လိုင်းရေးအတွက်ရောတိုက်နေပါတယ်ဆိုတော့လက်နက်ကိုင်အဖွဲ့တွေရောအနေနဲ့အများတော့ပေါင်းပတ်သက်နေတယ်လို့ကျွန်တော်ပြောလို့ရပါတယ်ကျွန်တော်ဒီနေ့ဒီခေါင်းစဉ်နဲ့ဆွေးနွေးရတာလဲဟလာဒီအခြေအနေတွေကအရန်ဆိုးဆိုးဝါးနဲ့အမြင့်တွယ်ပြီးကျယ်ပြန့်နေတဲ့အတွက်ကြောင့်ပေါ့လေအထူးသဖြင့်တော့ဟလာတရုတ်နယ်စပ်ပါဝင်ခုနကောင်ဆိုလည်းပြောခဲ့ပါတယ်တရုတ်နယ်စပ်ပါဝင်ထိုင်းမြန်မာနယ်စပ်ရွှေတြိဂံနယ်မြေတွေဟာအခုအဲ့ဒီထက်ကိုကျယ်ပြန့်ပြီးတော့ရန်ကုန်မန္တလေးနေပြည်တော်အထိပါဒီဟာရောက်ရှိနေပြီပေါ့နော်ဆိုတော့ဒါကြောင့်မလို့ဒီအခြေအနေတွေကအရန်ကျယ်ပြန့်လာတယ်ပြည်သူလူထုတွေကနေ့စဉ်နဲ့အများလူလိမ်နေကကိုပေးမှာကိုဖုန်းထဲကိုအချိန်ကြီးရောက်လာနိုင်တဲ့အခြေအနေတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီခေါင်းစဉ်ကိုဒီနေ့ဆွေးနွေးရတာဖြစ်တယ်ပေါ့လေဆိုတော့နောက်တစ်ခုကဆိုတော့အခုနလိုကျေပြန့်လာတဲ့အခြေအနေတွေဖြစ်နေပြီးအရေးယူဆောင်ရွက်မှုတွေအပိုင်းမှာမြန်မာစစ်ကောင်စီကအခုလိုအခြေအနေမျိုးမှာသူ့မှာဥပဒေစိုးမိုးမှုကအရန်ကြီးအားနည်းနေတယ်ဆိုတော့ဒီဟာကိုကင်တွယ်ဖို့အတွက်လည်းသူ့စီမှာဘာမှကျွန်တော်တို့ဒီနေ့အချိန်အထိအတန်မကြားရဘူးပေါ့နော်မထိုင်းရတော့အခုလိုဖိအားပေးလာလို့ထိုင်းမြန်မာနယ်စပ်ကအခြေအနေတွေဒီလိုဖြစ်လာတယ်မြန်မာနိုင်ငံထဲမှာစစ်ကောင်စီကဒါနဲ့ပတ်သက်ပြီးဘာမှလုပ်တန်ကျွန်တော်တို့ကြားခဲ့တာမရှိဘူးပေါ့လေပို့ပြီးတော့စိုးရင်စရာကောင်းတဲ့အတွက်ကြောင့်ကျွန်တော်ဒီကောင်းစဉ်ကိုဒီနေ့ရွေးခဲ့တာဖြစ်တယ်ပေါ့လေနောက်တစ်ခုကတရုတ်နယ်စပ်မှာခုန1027စစ်စင်စပြီးဖြစ်ခဲ့တဲ့အခြေအနေမျိုးပေါ့နော်ဒီတရုတ်နယ်စပ်ကဒီဂိုင်းတွေကိုဖြိုခွင်းတဲ့အခြေအနေမျိုးထိုင်းနယ်စပ်မှာဖြစ်လာမလားပေါ့နော်ထိုင်းမြန်မာနယ်စပ်ကမှာဒီအခြေအနေတွေဖြစ်လာမလားဆိုတော့ဒီသုံးသက်ချက်တွေကလည်းရှိတယ်ဘာကြောင့်လဲဆိုတော့ဟလာမြန်မာပါဝင်နယ်စပ်ဖြတ်ကျော်ဒီဂိုင်းတွေကိုကြောင့်ရဲ့တစားကန်ဖြစ်နေတဲ့တရုတ်နိုင်ငံသားတွေကိုကယ်တင်မှုဆိုပြီးတော့လာဒီတရုတ်ဒီပြည်သူ့လုံခြုံရေးဌာနကနေပြီးတော့ဇန်နဝါရီလ15ရက်နေ့မှာထုတ်ပြန်လိုက်တာရှိတယ်ဆိုတော့ဒီချင်းတွေတရုတ်နိုင်ငံသားတွေနဲ့ပတ်သက်ပြီးတော့ထုတ်ပြန်လိုက်တဲ့စွမ်းကုန်ကြိုးပမ်းမယ်ဆိုတဲ့အခြေအနေထုတ်ပြန်လိုက်တဲ့အပေါ်မှာခုနလိုထိုင်းမြန်မာနယ်စပ်ကကြားဖြန့်ကိုင်းနေရောဒီလိုရှင်းလင်းမှုတွေဖြစ်လာမလားဆိုတဲ့အမျိုးတွေးရောက်သွားတာပေါ့လေဒီပေါ်မှာဘယ်လိုသုံးသပ်လဲဆိုတော့တရုတ်မြန်မာနယ်စပ်မှာတော့ဒါတရုတ်လက်တရုတ်ချေနဲ့သူတို့ဒီကြားဖြန့်ကိုင်းတွေကိုသူတို့ကိုင်တွယ်နိုင်ပေမဲ့ထိုင်းမြန်မာနယ်စပ်မှာတော့ခက်လိမ့်မယ်လို့ကျွန်တော်တော့ထင်တယ်။မြောက်ရီရဲ့မျက်နှာချင်းဆိုင်မဲဆောက်ဆိုတဲ့နေရာမှာတော့မှတရုတ်လုံခြုံရေးအဖွဲ့ကသူတွေလာပြီးရုံးဆိုင်နေကြပြီလာပြီးစောင့်ကြည့်နေကြပြီဆိုတော့ကျွန်တော်တွေ့ရဒါပေမဲ့တစ်ချိန်တည်းမှာပဲအဲ့ဒီမှာရှိတဲ့ KK Park ပဲဖြစ်ဖြစ်ရွှေကုတ်ကူပဲဖြစ်ဖြစ်ကြောက်ခက်ပဲဖြစ်ဖြစ်ပေါ့အဲ့ဒီ gain တွေအကုန်လုံးကအဲ့ဒီဟာတွေအခုတွေပို့ပြီးတော့ကြီးထွားလာတာကိုပဲတွေ့ရပြီးတော့ထိုင်းဘက်ကပေးထားတဲ့ internet နဲ့ရေမီးနဲ့ပဲဆက်ပြီးတော့လုပ်ငန်းတွေဆောင်ရွက်နေတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့ထိုင်းရတာလောလောဆယ်သူလုပ်နေတာပါလဲဆိုတော့ Digital Economy and Society Ministry သူတို့အခုအသစ်ဖွဲ့ထားတာရှိတယ်အဲ့ဒီကနေပြီးတော့ဒီဥပဒေအသစ်တွေထုတ်တယ်ပြီးတော့ online fraud လို့ခေါ်တယ် online နဲ့လိမ်တဲ့ကိစ္စတွေလိမ်လည်မှုတွေကိုစတင်ပြီးရေးယူဆောင်ရွက်မှုတွေကိုစနေပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့ဒီမှာပြည်သူကခုနပြောတဲ့အသိပညာပေးမှုတွေပါမယ် information campaign လုပ်တာမျိုးတွေပါမယ်ဘာကြောင့်လဲဆိုတော့မိနစ်က2နှစ်2023နဲ့24အတွင်းမှာပေါ့နော်ထိုင်းနိုင်ငံတစ်ခုထဲမှာနေဘီလီယံပေါင်းထိုင်းဘတ်ငွေဘီလီယံပေါင်း80ဆုံးရှုံးခဲ့တယ်လို့ကျွန်တော်တို့သိရတယ်ဆိုတော့ပြည်သူတွေကိုအသိပေးတာတွေအပြင်ဒီ
ဒီ ban တွေနဲ့ချိတ်ဆက်လှုပ်ဆောင်တာတွေ mobile operator တွေနဲ့ပူးပေါင်းပြီးတော့အလိန်ခံတဲ့သူတွေကိုဘယ်လိုရော်ကြေးတွေပေးနိုင်မလဲအလိန်တဲ့သူတွေကိုဘယ်လိုအရေးယူဆောင်ရွက်မလဲဆိုတဲ့ကိစ္စတွေအကောင့်တွေပိတ်တဲ့ကိစ္စတွေအဲ့ဒါတွေကိုတော့စတင်ပြီးဆောင်ရွက်နေတာတော့ကျွန်တော်တို့ထိုင်းမှာတော့တွေ့ရတယ်ဆိုတော့မြန်မာမှာတော့အဲ့လိုကိစ္စမျိုးနဲ့ပတ်သက်ရင်ပူးပေါင်းဆောင်ရွက်မှုတွေရောအရေးယူမှုတွေရောအလွန်ကိုအားနည်းနေတာကိုကျွန်တော်တို့အခုချိန်ထိတွေ့နေရဆဲဖြစ်ပါတယ်ဆိုတော့ထိုင်းမြန်မာနယ်စပ်မှာရှိတဲ့အဲ့ဒီအဖွဲ့တွေကြတော့ဘယ်လိုကင်တွယ်ဆောင်ရမလဲဆိုတဲ့ကိစ္စကတော့ကျွန်တော်တင်တဲ့အများကြီးအလှမ်းဝေးနေသေးတယ်ဒါပေမဲ့အခုအချိန်မှာတော့ခုနကကျွန်တော်တို့ပထမဆွေးနွေးခဲ့တဲ့ဒီလူကုန်ကူးခံရတဲ့နာမည်ကြီးတဲ့တရုတ်တွေရဲ့သတင်းတွေကြောင့်ပဲအာရုံစိုက်မှုတွေပို့ပြီးတော့ရှိလာတော့အမှန်ပဲလို့တော့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီ online scam ဒီတကယ်တော့ထိုင်းပါဝင်တရုတ်ပါဝင်အာဆီယံတစ်ခုလုံးရဲ့အမျိုးသားလုံခြုံရေးအနေနဲ့အကြီးဖြစ်တယ်ဆိုတော့စပြီးသိလာပြီဒါပေမဲ့သူတို့ဘယ်လို action plan တွေနဲ့လုပ်မလဲဆိုတဲ့ကိစ္စမှာတော့ကျွန်တော်ထင်တယ်သူတို့မှာတကယ်ကြီးရသေးချတဲ့ action plan ပူပေါင်းဆောင်မှုမရှိသေးလို့တော့ကျွန်တော်ထင်တယ်လွန်ခဲ့တဲ့10နှစ်တုန်းကကျွန်တော်တို့မမြင်နေကြမြင်ကွင်းမျိုးမဟုတ်တော့ဘူးအခုကထိုင်းမြန်မာနယ်စပ်ဒီတောင်ရင်မြစ်တစ်လျှောက်ပေါ့မြန်မာနိုင်ငံဘက်အချမ်းမှာဆိုလို့ရှိရင်လာအခုဆိုရင်တိုက်တွေလာအထက်မြင့်အဆောက်အုံတွေထိုးထောင်ပြီးထွက်လာတယ်ညဘက်ဆိုလို့ရှိရင်လာမြောက်ပြည်မြို့ကဒီမီးရောင်မှိန်နေပြီလေစီအဲ့ဒီလောင်းကစားယုံတွေကထင်ကြီးနေတာကိုကျွန်တော်တို့တွေ့ရတယ်ဒီတကယ်ကိုဟိုဟောင်ကောင်မြို့အသေးစားလေးတွေဆိုပြီးတော့နယ်စပ်ကလူတွေပြောနေကြတယ်ကျွန်တော်တို့ရွှေထရီကန်တဲ့မြို့သွားမယ်ဆိုရင်လည်းထိုင်းဘက်ကနေထိုင်ပြီးတော့လာအိုဘက်ကိုကြည့်မယ်ဆိုရင်လည်းတကယ်ဟောင်ကောင်မြို့အသေးစားလေးတခုတွေ့ရတယ်လို့မျိုးဒါတွေလည်းအဲ့ဒီ online scam game တွေရဲ့ကြီးထွားမှုကျွန်တော်တို့မြင်ရတာပေါ့နော်ဆိုတော့ဆိုတဲ့ခါကျတော့ခုနကပြောသူအမျိုးသားလုံခြုံရေးကိစ္စဖြစ်တယ်ဆိုတာတော့စပြီးတော့သဘောပေါက်လာပြီတစ်ချိန်တည်းမှာပဲကျွန်တော်ကဘာလို့သွားမြင်မိလဲဆိုတော့အခုအာဆီယံအဖွဲ့မှာမလေးရှားကဒီနှစ်မှာဆိုရင် chairman ဥက္ကဋ္ဌဖြစ်ပါဝင်ဆောင်ရွက်တာဖြစ်ပါတယ်အဲ့မှာမြန်မာအရေးကိုလည်းသူတို့ဆွေးနွေးမယ်ဆိုတာကျွန်တော်တို့သိရတယ်ဒါပေမဲ့သူတို့ပြောနေတဲ့ဒီ5 point consensus ပေါ့နော်အချက်5ချက်မြန်မာပြည်နဲ့ပတ်သက်ပြီးတောင်းဆိုတဲ့အချက်5ချက်ဒီနေ့ဒီချိန်မှာတော့တော်တော် outdated ဖြစ်နေပြီ outdated ဖြစ်တယ်ဆိုတော့ခင်းအောင်ကျနေပြီလို့ပြောတာဆိုတော့အဲ့မှာဘာထပ်ထည့်ရမလဲဆိုတော့ transnational crime လို့ခေါ်တဲ့နယ်စပ်ဖြတ်ကျော်ရာဇဝတ်မှုကိစ္စတွေကိုခုန online scam ကိစ္စတွေကိုသူတို့ရဲ့အာဆီယံထဲမှာထည့်ပြီးဆွေးနွေးရမယ့်အချက်တစ်ချက်ဖြစ်နေပါလာပြီလို့တော့ကျွန်တော်တို့ထင်တယ်အဲ့ဒါကိုလည်းဆွေးနွေးဖို့ပြင်နေပြီလို့လည်းကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကောင်းဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်အခုကျွန်တော်သိတဲ့ထဲမှာတော့မှပဲဒီ scam ရဲ့လိမ်တဲ့ဆက်သွယ်မှုတွေကြုံနေရတယ်လို့ရှိတယ်ကျွန်တော် data တွေ